세상이 다리고리 잘났자니 사랑뿐이 내마 타오랄래 되니 예인되다 비비 땡티 대사니 젠두 하나 주냐 제목이 캔니 옛빛년에 새탁이니 여지리 바라지
တော့ဒီနေ့ပေါ့နော်ဝင်းနေမိတာကိုဆရာရောစစ်တပ်ကနေပြီးတော့ဒီနေ့ပြောရင်တော့လုတ်ချံတပ်ဖြတ်ထားလို့အဆက်စနိတ်လုတ်တာလို့ဘုန်းကြီးကပြောချက်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်တော့တိတိကူဆရာရောပြောကြားတဲ့ပုံမှာကန်နိုင်ကမဘုန်းကြီးကပြောချင်တာကဝင်းနေမိတာဆရာရောကိုတော့စစ်တပ်ကစနစ်တကျနဲ့လုတ်ချံတာမတော်တဆလမ်းမှာဖောကားနဲ့တွေ့လို့နော်အဲ့တော့ဒီနေ့ပြောတော့တော်လိုင်းကြီးကလေးတွေအောင်မင်းလို့ပြစ်တာမျိုးအဲ့လိုမျိုးမဟုတ်ဘဲနဲ့စနစ်တကျလုတ်ချံတာပါလို့ခွင့်ပြောချင်ပါတယ်။ဘာကြောင့်ဒီလိုပြောရတဲ့အကြောင်းရှိတာလဲဆိုလို့ရှိရင်တိုင်းပြည်အာဏာကိုမဟာလဟာဒီလိုလူလူရွေးချယ်လိုက်တဲ့ပုံကိုယ်တွေကိုဖမ်းဆီးထောင်ချမတရားလုပ်လိုက်တဲ့အခါမှာတိုင်းသူပြည်သားတွေကလည်းအားလုံးငြင်းချမ်းစွာစုဝေးပြီးတော့စီတန်းဆန္ဒပြခဲ့ကြ။လက်လည်ဆန္ဒပြခဲ့ကြ။ဆိုအဲ့လိုအချိန်မှာမန္တလေးမစိုးရင်ကလည်းနှစ်လပိုင်း9ရက်နေ့မှာဒီအာဏာသိမ်းမှုကိုလုံးဝလက်မခံပါဘူးဆိုပြီးတော့အမန်လေးရနေပြီးတော့ဆရာတော်တန်ခါတော်များကလည်းလက်မခံတဲ့အကြောင်းတောင်းပြောခဲ့ကြတယ်။အဲလိုပဲဗကုမျိုးကဒီဝင်းနေမိတာကိုဆရာတော်တော့ထိတ်ဆုံးကနေဦးစီးပြီးတော့မှကြောင်းပေါင်း10ကျောင်းလောက်ဒီအာနာသိန်းတာဒီတိုက်သူပြည်သားတွေမကောင်းဘူး။ဒါမလုပ်တဲ့နဲ့လုပ်ပဲဆိုပြီးတော့ဆရာတော်ကိုယ်တိုင်ဦးဆောင်ပြီးတော့လက်မှတ်ထိုးပြီးတော့ထုတ်ပြန်ခဲ့တယ်။ဒါကိုလည်းအာနာရှင်တွေကမချိုက်ပါဘူး။အညိုတေးထားခဲ့ပါတယ်။နောက်တစ်ချက်ကဝင်းနေမိတာကိုဆရာတော်ဒီသူပြောခဲ့တဲ့စကားတစ်လုံးရှိတယ်။ဒကာရမတွေနဲ့သူ့တပည့်နဲ့ပြောတဲ့အခါမှာဟုတ်ကြီးဒီလိုတိုင်းပြည်ကိုဒီလိုကြီးဖြစ်နေတာကိုဘုန်းကြီးစိတ်မချမ်းသာဘူးတိုင်းသူပြည်သားတွေမိလောင်ပြချနေတာမျိုးတိုင်းသူပြည်သားတွေစီးပွားရေးလူမျိုးခက်ခဲတွေ့တာမျိုးသူစိတ်မချမ်းသာဘူးသူရင်ထဲမှာတော်တော်ကိုပူလောင်တယ်တော်တော်နေရထိုင်ရခက်တယ်တဲ့အဲ့တော့စိတ်မကောင်းတဲ့ခါကျဘုန်းကြီးဘာလုပ်လဲဆိုတော့တိုင်းသူပြည်သားဒီလိုဖြစ်နေတဲ့အခါမှာစိတ်မကောင်းလုံးလုံးစိတ်ပူလို့ဘုန်းကြီးဟာနော်ကျမ်းစာတွေဗုဒ္ဓပြောပြတဲ့ဓမ္မကျမ်းစာတွေအမြဲတမ်းဖတ်ပြီးတော့ဘုန်းကြီးစိတ်ကိုဖြေရပါတယ်ဘုန်းကြီးယနေ့ဒီလဲစာဝါ၄ဝါချပါတယ်အသက်80ကျော်ပြီအဲစာချရင်းနဲ့ဘုန်းကြီးစိတ်ကိုတိုင်းသူပြည်သားတွေအကျိုးသာသနာအကျိုးလုပ်ရင်းနဲ့ဘုန်းကြီးစိတ်ဖြေရပါတယ်တနည်းပြောရင်တော့သီလကုံသီလကုံလဲလုံးဝကိုပြည့်စုံတဲ့เนาะမကောင်းမှုကမှအချက်တရားကြောက်ရတဲ့ပြည့်စုံတဲ့ဆရာကောင်းတပါးကောင်းတနည်းပြောရင်တော့ယနေ့ဥညာနေတရာတို့ကိုယ်တိုင်တော့ဥက္ကရာဖြစ်နေတဲ့ချွေချင်းဂိုင်းရဲ့မိဂါယဖွဲ့စည်းမှာတကယ့်ကိုပါဝင်တဲ့သူတွေအကြီးကြီးနောက်ချက်ကနော်ဓမ္မနာလို့ခေါ်တဲ့တန်ခါနာကမှလည်းတကယ်ဖွဲ့အဖွဲ့ဝင်အောင်ဖြစ်ခဲ့မှုတဲ့တိတ်ခါတပါးလေးရှိတဲ့ဆရာတော်တပါးစာသင်သားတွေအတွက်ကိုတိုင်းပြည်အတွက်ကိုတိုင်းပြည်ပေါ်မှာလည်းမေတ္တာထားသလိုစာသင်သားတန်ခါတွေအတွက်လည်းစာပေဘက်ကနော်စာပေပရိယတ်ဒီဘက်ကနေလုံးဝကိုကျေးဇူးများတဲ့ဆရာတော်ပါဒါကြောင့်မို့လို့ဗုဒ္ဓသာသနာအရဓမ္မတွေကိုလွတ်မြောက်အောင်အတ္တကင်းစိတ်အောင်နော်မတရားမှုတွေကိုဖယ်ဖျောက်ပြီးတော့ကျင့်သုံးဖို့အတွက်သူစာပေမရှိလို့ဦးဇင်းတို့လုံးလုံးလို့မရပါဘူး။သင်ကြားရဟောကြားတဲ့ဘုန်းကြီးကသူလူချင်းတော်ပြောမယ်ဆိုလို့ရှိလို့ရှိရင်တမျိုးမျိုးတွေဖြစ်နိုင်ပါတယ်။တရားကုံလည်းမကြိုက်တာ။ဒါကြောင့်မို့တရားကောင်မှတ်ကြောက်တိုက်လို့ရတဲ့ဓမ္မတွေကိုမပြောပြရအောင်ထိမ့်သိမ့်နေတဲ့ဆရာတော်တစ်ပါးဖြစ်လို့နော်ဗုဒ္ဓသာနာအတွက်လည်းတန်ဘိုးတွေညှ့စွာဆုံချုံရတယ်လို့တိုင်းပြည်ပေါ်မှာလည်းဒီလူမတရားအာဏာလုတာကိုလက်မခံတဲ့ဓမ္မကိုအလိုရှိတဲ့တရားမြတ်တမှုအလိုရှိတဲ့အမှန်တရားကိုမြန်လို့တဲ့ဆရာတော်ဆိုတာဟာလုံးဝထင်ရှားပါတယ်။ဒါကြောင့်မို့လက်မထိုးပြီးထုတ်ပြန်ခဲ့တဲ့ဆယ်ရက်နေ့ကနောက်တစ်ချက်ဒီလိုအာဏာလုတာတိုင်းပြည်ပေါ်မှာမိချိုတပ်ဖြတ်နေတော့မနှစ်သက်ဘူးလို့တကယ်ကိုပြောခဲ့တယ်။ဒီ file clip တွေ video file clip တွေစကားတွေကိုအာနာရှင်ရဲ့မိစ္ဆာစစ်တပ်ရဲ့မိစ္ဆာထောက်လိုင်းတွေကရပြီးတော့ဒါကိုတင်ပြပြီးတော့မှအေးဒီလိုအချိန်မှာအခုတိုင်းပြည်မှာကဘာဖြစ်လို့ရခိုင်မှာလည်းအေးအေးအပြီးတိုက်တော့နော်တဝက်ချော်ချော်လောက်တင်ပြီးသွားပြီအဲ့တော့မဘောကရှင်မှာလည်းတအီးနဲ့ပြူဆင်းနေပြီမိစ္ဆာတပ်ဟာချမ်းမြောက်မှာလည်းတင်းတင်းတာတင်ထားပြီးပြီအဲ့တော့ယနေ့နော်ကရင်မှာတော့ကောင်းကရင်ဒီမှာတော့လည်းကောင်းရှင်းကတော့လည်းကောင်းအဲ့တော့မြန်မာပြည်အနှံ့တော့လည်းကောင်းဒီလိုမျိုးဆက်ကျင်တွန်းလှန်နေတဲ့ဒီမိစ္ဆာတပ်ကဘာလို့ဘာသာမင်းလူမျိုးကြီးအတွက်တံခိုးမရှိလို့ပဲဒီမိစ္ဆာတက်ဒီဗုဒ္ဓဘာသာလို့ပြောတယ်ရောင်ပြအားဖြင့် GDP ဖျားရည်တိမ်မယ်လဲဒါသူ့ငွေနဲ့မဟုတ်ဘူးတိုင်းပြည်ဗန္ဒာနဲ့သူထင်တာလို့တာဆိုတာတိုင်းပြည်ပြည်သားတွေတည်ပြီးသားဖြစ်ပါတယ်အဲ့တော့ကောင်းပြီဆိုင်လို့တိုင်းပြည်ပေါ်မှာမတရားလုပ်တဲ့ပုဂ္ဂိုလ်ဟာတိုင်းသူဗုဒ္ဓဘာသာကိုအယောင်ပြဖျားတယ်ကြောက်စောက်ပြပြီမဲ့ဗုဒ္ဓဘာသာကိုကြီးညိုလို့လားဆိုတော့မဟုတ်ဘူးသူဘာသာဝင်တွေကိုစီယုံသိမ်းသွင်းဖို့အတွက်သူလှုပ်ဆောင်ချက်ပြတယ်ခရစ်ယာန်ဘာသာအစ္စလမ်ဘာသာဟိန္ဒူဘာသာတွေကိုစီယုံသိမ်းဖို့အတွက်ဘာသာပေါင်းစုံကိုတွေ့တိဆက်ဆံတာကြီးလုပ်ခဲ့ဒါပါလဲဆိုရင်နောက်လိုက်ဘာသာဝင်တွေကိုအသုံးချဖို့အတူအသာသနာတွေကိုကြီးညိုပါတယ်ဆိုတော့လူမျိုးလို့လှုပ်ရှင်လို့တကယ်တမ်းကျတော့မင်းအွန်လိုင်းနဲ့လက်ပါစီတွေရဲ့ဘာသာတရားတွေအာနာငွေနေရတာလေဒီကောင်ကြီးရဲ့ပိုးဝေရအထွတ်ထိပ်ဘာသာဖြစ်တယ်လက်နဲ့နဲ့နေရအာနာရှိနေကျန်နာကုံရတယ်ဆိုတော့နော်အာနာယူရဲ့ပိုးဝေရသည်ငွေချင်းနဲ့နေရလက်နဲ့တာလည်းဖြစ်တယ်လို့တိုင်းပြည်ဟာအထူးသဘောပေါက်ဖို့အခုချိန်မှာပို့လိုပါတယ်ကျွန်တော်မတရားမှုဒေါ်လာနေဦးဒေါ်လာရေးဟာ၃နှစ်ကျော်လို့၄နှစ်မြောက်လို့ကာလာရဲရောက်လာပါပြီအဖွဲ့စည်းတွေကမငင်ညွတ်မှုတွေပို့တိုင်းမှုတွေဒေါ်လာရေးမှာရှိပေမဲ့လည်းအာနာယူကိုတော်လန်ဖို့အတွက်ကတော့အားလုံးတူတူကဝိုင်းတော်လန်မယ်ဆိုတာသေချာပေါက်ပြောရဲပါတယ်ဒါကြောင့်ဒေါ်လာရေးအဖွဲ့စည်းတွေကလည်းဒီနေရာမှာဒီလိုပြည်စုံမျိုးနဲ့ကြုံတဲ့အခါမှာငါတို့ပိုစည်းလုံးတဲ့နဲ့မစည်းလုံးရင်တော့ငါတို့တာနာတွေမှာရှိကြတဲ့ဘာသာရေးဆရာတွေဘာသာတိုင်းရဆရာတွေကိုသူကဆက်လက်တပ်ဖြတ်ဖို့အတွက်ဝန်မလေးဘူးဒါကြောင့်မို့လို့ဒီလိုဦးဇင်းတို့လောက်ကြတယ်လို့ပြောရတာတွေ့လားမင်းတို့
မင်းတို့ချွေခြင်းဤကာယကဘုံကြီးတပါးကိုတနည်းပြောတော့ယနေ့တန်ခါမဟာနာကဟောင်းပြတဲ့ဒီလိုဆရာတော်တပါးကိုတာနာတဲ့အကျိုးများတဲ့ဆရာတော်ပါးကိုဒီလိုလောက်ကြံတက်ဖြတ်ပြလိုက်တဲ့ခါမှာဂျန်တဲ့ဘုံကြီးရောယနေ့တိုင်းပြည်မှာအခြားနေရာတွေကရခိုင်ကကရင်ကြီးကအလားအမပေါ့ချမ်းမြောက်ကကချင်ကဒီလိုတိုက်ခတ်နေလို့အေးတော်လိုင်းသမားတွေရှိနေလို့မလုံနဲ့တော့ငါစစ်သားစုဆောင်ကြီးလည်းလုံနေတယ်မတရားအဲ့တော့မင်းတို့ဘုံကြီးတွေကအဲ့အမှန်တရားဘက်ကထလာရင်သူတို့တွေးတာကဘုံကြီးတွေကများတကယ်လို့ထပ်ပါလာရင်ချွေပါရောင်လို့ပါလာရင်မတရားတော့လက်မခံကြဘူးဆိုလို့ရှိရင်သူအုတ်ချုပ်ရခက်ဘုန်းကြီးတို့ထင်ရင်တော့လုံးဝမခံဘူးတိုင်းပြည်ရလဲဆိုတာဖြစ်လာတဲ့အခါမျိုးမှာဘာသာရေးပေါ်မှာဒီလိုဖြစ်လာရင်တော့အကက်တွေ့ကြီးရဲ့ဆိုပြီးတော့မှနောက်ကဘုန်းကြီးတွေထမလာအောင်ဒီဘုန်းကြီးတွေထမလာတဲ့တော့အချိန်ပြောက်ထလာရင်ဒီဘုန်းကြီးတို့ဖြစ်ဆုံးမျိုးပို့ဆိုးသွားမယ်ဆိုတဲ့ message မျိုးပေးခြင်းလို့ဆရာတော်ပေါ်လဲပြောခဲ့ဆိုခဲ့ထုတ်ပြန်ခဲ့တဲ့ပုံမှာအာဃာတနဲ့လှုပ်ဆောင်ခြင်းဖြစ်တယ်လို့ဒီကဟိုသာသနာပြုမင်းကြီးဖြစ်တဲ့ဦးမင်းအောင်မှန်ကြတော့ပြောတိရဲ့ပြောတိပြောတဲ့ဆိုတဲ့ခါကြတော့ဘယ်သူကမှဥပဒေကိုမလိုက်နာခြင်းအားရပါလေကွာဆိုတဲ့ပုံစံမျိုးလေးပြီ။မှန်တကယ်ကဟိုတကယ်ကမ္ဘာနိုင်ငံကြီးတွေအကုန်လုံးကပြက်ပြက်သားသားဆောင်ရွက်တယ်ဥပဒေနဲ့ပတ်သက်ပြီးတော့နော်နည်းနည်းမှလက်မတွန်းဘူး။ဟာသူ့မှာတော့တခါလေဟာရပါလေတုံဖြီးပြီးဝင်ပြီးနေမှန်တကယ်မြန်မာနိုင်ငံအခုလိုမျိုးကြာရှုံးမှုတွေအခုလိုမျိုးအဲဒါမျိုးတွေဖြစ်ရနေတာသူ့ရဲ့အတုံးမကျသူ့ရဲ့ညံ့ဖြစ်မှုကြောင့်ပြောင်းရင်းတဲဆောင်မင်းအောင်လိုက်နဲ့ပတ်သက်ပြောင်းဝင်မှာမဲ့ဆိုသူ့ရဲ့ညံ့ဖြစ်မှုကြောင့်ဘာကြောင့်လဲဆိုလို့ရှိရင်အဂတိပေါ့အာနိစာစန္ဒပတိဒေါသပတိမောဟဂတိဘယဂတိဒီဂတိမှာဒီအဂတိမှုတွေမှာဥမင်းအောင်လိုက်ဟာဆိုလို့ရှိရင်ဘယ်ဂတိနဲ့သွားညိတယ်ဆိုလို့ရှိရင်စန္ဒဂတိပေါ့အကုန်လုံးနဲ့ညိတယ်ဖြစ်တဲ့ဖြစ်မလားအပ်သောအရာတို့လာခြင်းဒီအဂတိကစန္ဒဂတိကြီးတာနော်ကျန်တဲ့ငွေကြီးဆိုင်ရာအဂတိကိုကင်းမကင်းဆိုတော့ခင်ဗျားတို့ဝင်အောင်စဉ်းစားဒါပေမဲ့ဒီဂတိမှာမှသူမကင်းလို့ရှိရင်တော့ငွေကြီးဂတိမှာခင်ဗျားတို့စဉ်းစားတော့နော်မစဉ်းစားနဲ့ဘာကြောင့်လဲဆိုတော့အာသာတင်ရွေးကွင်းလိုမျိုးရရင်ရပါတယ်ပြောရင်ပြောရပါတယ်ဆိုတဲ့ပုံစံမျိုးသူနောက်ထပ်သူအင်တာဗျူးရတဲ့နေရာမှာကြတော့ကြည့်ပါသေးတယ်ဒါကြတဲ့ဟိုကိုဗစ်နဲ့ပတ်သက်ပြီးအင်တာဗျူးဟာဒီအချိန်မှာဒါမျိုးဥပဒေကြီးကိုကြည့်လို့မရဘူးလေဥပဒေကြီးနဲ့ကြည့်လို့မရဘူးလေဥပဒေကိုခဏဒီလိုအာအဲ့မှာကြည့်လိုက်တဲ့ဟာသွားပြန်ပြီဒီပုံကဒီမှာလဲစာမှုပဲထပ်ကြအာဂရီအာဂရီကဘောင်းလုံးသူ့မှာပြည့်ဆိုတော့သူ့ကိုယ်လည်းအာဂရီလိုက်စားလိုက်တာအဲ့တော့ခေါင်းမလုံးတဲ့အတွက်ကြောင့်မို့လို့အကုန်လုံးပြုတ်စပြင်းတော့လေဖြစ်ကုန်အဓိကကတော့ဥမေအောင်နိုင်ရဲ့ဒီအာဂရီလိုက်ဆောင်စန္ဒဂရီလိုက်ဆောင်ပေါ့ဗျာနော်ဒီအာဂရီကြောင့်မြန်မာနိုင်ငံအခုလိုမျိုးပြက်စီးတာအာတခါလဲသူ့ကလေးကြမှာပဲအဲငါသားလေးမလွတ်ပေးလိုက်ပါငါသမီးမလွတ်ပေးလိုက်ပါငါသမီးမလို့ဘယ်မှာမှအာဂရီမကင်းဘူးစစ်မှုထမ်းဥပဒေဆိုလို့ရှိရင်သူ့သမီးတွေကအကုန်လုံးမဲနိုင်ရမှာလေဟုတ်တယ်သူ့သားသမီးကအကုန်လုံးမဲနိုင်ဘာမှအာဂရီကမကင်းမြန်အာဂရီပေါင်းများစွာပြည့်နေတဲ့ပုံကိုဖြစ်ဘာလို့အသုံးမကျတာမြန်မာနိုင်ငံပြက်စီးတာဘာလို့ကြောင့်မှဒါဥမေအောင်နိုင်ကြောက်ဟုတ်တယ်အဲ့တော့အုတ်ချုပ်သူလူတန်းသာခေါင်းဆောင်ဦးမြောင်လိုင်းကိုယ်တိုင်ဒီအခိတရားကြီးပြည့်နေပြောကြတယ်